ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များဝင်နေတင်ဆက်ပေးမှာကတော့ယခုလူကလာမှာငွေတန်မိုးချသွားမှာကြောက်လို့တခုခုဝေထားခြင်းတွေအတွက်စီးပွားရေးကတ်ကျော်ပစ္စည်းတွေအကြောင်းကိုတင်ဆက်ပေးသွားမှာပါရှင်ဒီကြောင်းရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါသူတော်ရတာဆောင်းလင်းလို့နေတူဖြစ်မှန်တဲ့တည်ရင်မှုကိုရေးစကြောင်းတွေကိုစဉ်ဆက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe နီအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ယခုလိုကာလမှာငွေတက်မိုးကျသွားမှကြောက်တဲ့တွေတခုခုဝေထားခြင်းတွေအတွက်စီးပွားရေးကတ်ကျော်ပစ္စည်းတွေကိုစူးစီးတင်ဆက်ပေးပါမယ်ကမ္ဘာမှာတော့နိုင်ငံရေးတွေစစ်ပွဲနဲ့စီးပွားရေးကျဆင်းမှုတွေငွေကြေးဖောင်းပွားမှုကာလတွေဖြတ်တန်းရတဲ့အခါမှာခုလိုကတ်ကျော်ပစ္စည်းတွေကိုဝယ်ပြီးကိုယ့်ရဲ့ငွေကြေးပိုင်ဆိုင်မှုတွေရဲ့အဓိကရာခိုင်နှုန်းကိုမပြတ်မပြတ်အောင်ထိန်းသိမ်းထားကြတဲ့သဘောရှိပါတယ်မြန်မာနိုင်ငံအနေနဲ့ကတော့ခေတ်ဆက်ဆက်ရွှေမြေနဲ့ဒေါ်လာစသဖြင့်ဆစ်ဖြစ်တဲ့ပစ္စည်းတွေကိုသိမ်းယူထားကြပါတယ်ရေဘူးရသဘောတရားအဖြစ်ငွေကြေးဖောင်းပွားမှုကိုတော်တော်တန်ခတ်နိုင်တာကတော့ရွှေနဲ့မြေပဲဖြစ်ပါတယ်ရှင်အဲ့ဒီတော့အခုမင်းများကြတာကမြေဝယ်တယ်အဓိကအဖြစ်ရွှေဝယ်ကြပါတယ်ဒါပေမဲ့ဈေးနှုန်းအတက်ကျကလှုပ်ခတ်လာတဲ့အခါငါတက်ဈေးနဲ့မိသွားပြီလားဝယ်မိတာမှားများမှားသွားပြီလားဆိုရဲကြောက်စိတ်တွေအနေငယ်ဝင်လာတတ်ကြပါတယ်ရှင်အဲ့ဒီတော့တူတူနဲ့လူရင်းဖြူပြင်မယ်ဆိုရင်အရေးကြီးဆုံးကဒီရွှေကိုကိုဘာကြောင့်ဝယ်ခဲ့တာလဲဆိုရဲကိုယ့်ရဲ့ရွယ်ချက်ကိုသိရပါမယ်ကိုယ့်ရဲ့ပိုင်ဆိုင်မှုမပြောက်ပြအောင်ထိန်းလိုက်တာဆိုရင်ကိုကနေ့စဉ်ဝယ်ရောင်းလုပ်နေတဲ့သူမရှိတဲ့အတွက်ဈေးတက်ကြကိုခံစားနေဖို့မလိုအပ်ပါဘူးရှင်။နောက်ပြီးဒီလိုအချက်တဲခက်ခဲကာလတွေမှာကာလနဲ့ကာလတူတစ်ခုကိုကြုံတော့ဖို့ရွယ်တာမို့ပြင်းမြအားဖြင့်အနည်းဆုံးနှစ်နှစ်လောက်တော့ကိုကကင်တွေထားနိုင်ပါတယ်။ဒါကြောင့်မို့ကိုယ့်ရဲ့ရွယ်ချက်ဟာအခုလိုအချိန်မှာနေ့စဉ်ဈေးတက်ကြကိုမေ့ထားလိုက်ပါ။ရွှေဟာတော်ရုံတန်ရုံငွေကြေးဈေးကွက်ပြပြမှုတန်ကိုခံနိုင်တာမို့ကိုယ့်ရဲ့တည်ရှိနေမှုပြိုကွဲသွားဖို့အတွက်နေပါလာပါတယ်ဒါကြောင့်ဝယ်ပြီးမှားလာလို့မတွေးစေချင်ပါဘူးရှင်ဒီနေ့နဲ့ဆိုရင်စူဆောင်ထားဖို့အတွက်ကိုသာရွှေကိုပြုတ်ဝယ်ထားလိုက်ပါမှားတယ်လို့တိတ်မရှိကြည့်ဘူးလို့ဖြေပြစေယခုလိုကာလမှာငွေတန်မိုးကျဆင်းသွားမှကြောက်လို့ခုခုဝယ်ထားခြင်းသူတွေအတွက်အကောင်းဆုံးစီးပွားရေးကတ်ကျော်ပစ္စည်းရဲ့နံပါတ်1နေရာမှာရပ်တည်နေတာကတော့ရွှေပဲဖြစ်ပါတယ်ရှင်။ပြည်သူများရှင်ပုံမှန်အားဖြင့်တော့ရွှေဝယ်ကြမယ်ဆိုရင်ရွှေဟာအမျိုးအစားနှစ်မျိုးခွဲပြီးဝယ်ယူတာကိုတွေ့ရပါတယ်။ရွှေရဲ့အယောင်ရွှေရဲ့ပါဝင်တဲ့ရေသွေးတွေကိုပိုင်းခြားပြီးလေ့လာဝယ်ယူတတ်ရပါတယ်။ရွှေရဲ့အယောင်ကိုစတင်လေ့လာကြည့်အောင်ပါလားရှင်။ရွှေဟာသတ္တုရောဆက်ပစ္စည်းတစ်မျိုးဖြစ်ပြီးသူကိုဂျီနီတူပလက်ဒီယန်နဲ့နီကယ်တို့ကိုရောဆက်ပြီးရနိုင်ပါတယ်အသုံးအများဆုံးရွှေရောင်ကတော့ရွှေဝါနဲ့ရွှေဖြူတွေဖြစ်ကြပါတယ်ရှင်ရွှေကိုတော့ရွှေငွေဂျီရွနဲ့ရောဆက်ပြုလုပ်ပြီးရွှေဆိုရာဟာအသက်ဆင်ဆုံးရွှေရောင်ဖြစ်ပါတယ်တတုရောဆက်ထားခြင်းမရှိတဲ့24ကာရက်ရှိတဲ့ရွှေကိုတော့တရားရဂိုင်နှုန်းသန့်စင်တဲ့ရွှေဖြစ်သတ်မှတ်ကြပါတယ်ရှင်ရွှေဖြူကတော့ရွှေငွေဂျီနီနဲ့ပလက်ဒီယန်တို့ပေါင်းဆက်ပြုလုပ်ထားတာပါပလက်ဒီယန်နဲ့ရွှေဖြူဟာမတူပါဘူးရှင်ဖွဲ့စည်းမှုနဲ့ဈေးနှုန်းကွာခြားမှုလည်းရှိပါတယ်အဖြူရောင်အဝါရောင်ရွှေတက်ပိုကြမ်းခံပြီးအစင်းရံချစ်ရတွေကိုလည်းပိုပြီးခံနိုင်ပါတယ်ရွှေဖြူဟာရွှေနဲ့ပလက်တီနမ်တို့တက်ပိုပြီးလဲဈေးသက်သာပါတယ်ရှင်မိန်ကလေးတွေအကျိုက်ဖြစ်ပါတယ်သူကိုယ်တော့ရွှေငွေကြီးနီတို့နဲ့ရောဆက်ထားပါတယ်ကြသောရွှေတွေပို့ပြီးဈေးသက်သာတက်ပါတယ်။ဂျီနီပါဝင်တာကြောင့်ပို့ပြီးကြာရှိခံပါတယ်ရှင်။ရွှေ85ရာခိုင်နှုန်းနဲ့ငွေ25ရာခိုင်နှုန်းကိုရောဆက်တဲ့အခါမှာတော့အစိမ့်ဘက်ကိုသွားတဲ့အရာကိုရရှိပါတယ်။ဒီလိုရွှေတွေဟာစုဆောင်းဖို့အတွက်မသင့်တော့ဘဲစုဆောင်းဖို့အတွက်ကတော့24ကာရက်ရွှေသာလဲစုဆောင်းဖို့အတွက်အဓိကရေးပါတယ်။မပြောင်းပြန်နိုင်တဲ့မိမိတည်ရှိမှုတွေထားတူရငွေကြေးစိတ်ကစားမှုတွေရဲ့အခိုင်အမာဆုံးဖြစ်ကြောင်းတင်ဆက်ပေးလိုက်ပါရရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပြည်ပြီးနားဆင်ပေးခဲ့ကြတဲ့ပရိသတ်ဦးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးပရိသတ်တွေထင်မြင်ယူဆချက်တွေကိုလည်းကောင်းမွန်မှဝင်ရောက်ဆွေးနွေးပြဖို့ရှင်နီစွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲသာပျော်ရွှင်တဲ့နေ့တွေကိုပိုင်ဆိုင်နိုင်ကြပါစေ